ရှမတေဥဧဝံဂေလိကျမ်းအခန်းကြီး9အခန်းငယ်19မှာအငယ်ဆုံးသောပညာတို့တွင်တပါးပါးကိုကိုယ်တိုင်ကျူးလွန်၍အခြားသူများကိုလည်းထိုနိတုသွန်သင်ပေးရင်ထိုသူဟာကောင်းကင်နိုင်ငံတော်တွင်အသိငယ်ဆုံးသောသူလို့ခေါ်ခံရမည်။ကိုယ်တိုင်ကပညာတော်များကိုလိုက်ကျင့်ပြီးအခြားသူများကိုလည်းလိုက်ကျင့်ရန်သွန်သင်ပေးရင်ထိုသူသည်ကောင်းကင်နိုင်ငံတော်မှာကြီးမြတ်တဲ့သူဖြစ်လိမ့်မယ်လို့ယေရှုဖျားရှင်မိန့်တော်မူပါတယ်။ပညာတရားကိုချိုးဖောက်သူအားလုံးတို့အားတတိပေးထားခြင်းဖြစ်ပါတယ်။ဘုရားသခင်ရဲ့ပညာတော်များအားလုံးသည်အရေးကြီးသည်ဖြစ်တော်လဲတချို့မှာအနည်းငယ်သာအရေးကြီးတဲ့ပညာများရှိတယ်။ဒါပေမဲ့လည်းအငယ်ဆုံးသောပညာကိုချိုးဖောက်ရုံမကအကြိမ်ကြိမ်ချိုးဖောက်နေတယ်ဆိုရင်ထိုသူမှာကောင်းကင်နိုင်ငံတော်၌အသိငယ်ဆုံးသောသူလို့အခေါ်ခံရမှာဖြစ်တယ်။ဘုရားသခင်ရဲ့ပညာတော်ကိုချိုးဖောက်ပြီးဆက်၍ချိုးဖောက်နေခြင်းသည်ကြည်လေသောအမှုဖြစ်ပါတယ်။ပညာတော်ကိုချိုးဖောက်မိသောအခါနောင်တယူ၍အခွင့်လွတ်ခြင်းကိုတောင်းခံရမှာဖြစ်တယ်။ဆက်၍ကျူးလွန်နေရမှာမဟုတ်ပဲခွင့်လွတ်ခြင်းကိုသာထက်ခါတောင်းခံနေရမှာဖြစ်ပါတယ်။ဘုရားသခင်ရဲ့ပညာတော်များကိုလိလူရှုတဲ့အခါနာခံမှုမရှိတဲ့အခါပညာတော်များကိုမသိတဲ့အခါပညာတော်ရဲ့လေးနက်မှုကိုပေါ့လျော့သွားစေတဲ့အခါပညာတော်ကိုလိုက်နာရန်အားနေသွားတဲ့ချိုးဖောက်မှုကိုလည်းဖြစ်ပေါ်စေပါတယ်။သင်သည်ပညာတရားကိုအမိပြု၍ဂုံယူဝါကြွားလျက်ပင်အဘဲကြောင့်ပညာတရားကိုချိုးဖောက်ခြင်းအပြင်ဘုရားသခင်၏ဂုံတရေကိုရှုံချပါသနည်း။အကြောင်းမူကားကျမ်းစာတော်မြတ်၌ရေးထားသည်ကလူမျိုးသားတို့သည်သင်တို့ကြောင့်ဘုရားသခင်၏နာမတော်ကိုထိခိုက်စော်ကားကြ၏ဟု၍ရှင်ပေါလုကပညာတရားကိုနာခံလိုက်နာကြရန်ဆုံးမထားပါတယ်။သင်တို့အားလုံးကိုဖျားသခင်ကောင်းချီးပေးပါစေ။